Party win in our chow danger she be. Ludogos lay long to tango, when Yoshin Jangon Yashi Tare. Shooty be party go chatting like below. Autobala, second here, Nima. You easy got genia like be may. Goes lay long in the ne. You can win to a melo. Shooty be party do a bet to it, don't you move? Ujos are te uga pure ballet. ဟုတ်တယ်ကျွန်တော်တို့ယူကန်ဝင်မယ်လေကျွန်တော်တို့ကိုယ်စားလေလောင်းနေရတဲ့ဒါပြောမယ်ဆိုလို့ရှိရင်နိုင်ငံသားအဖွဲ့အစည်းပေါ့တော့အခုလိုဖြစ်တော့တဲ့အချိန်ကြတဲ့အခါကျွန်တော်တို့ဒီမှာပါတီနေနေရတယ်ဒီလိုယူဖို့ပဲနေတဲ့အချိန်ကြမှာကော်မရှင်ကနေဘာမှစီစစ်ခင်မရှိပါကျွန်တော်တို့ဖြတ်ပလိုက်တာပေါ့ကျွန်တော်ကစစ်ကံကိုသွားနေတဲ့လမ်းကြောင်းပေါ်ရောက်နေတဲ့အချိန်ပေါ့ကျွန်တော်
ပါတီဥက္ကရာဦးကျော်မြင့်ဟာထောင်ပြင်းမှုနဲ့အမှုရင်ဆိုင်နေရာပြီးငွေကြေးခွာချမှုနိုင်ငံရေးပါတီများမှတ်ပုံတင်ဥပဒေလူဝင်မှုကြီးကြပ်ရေးဥပဒေတွေနဲ့ညီစွမ်းတဲ့အတွက်အရေးယူဖို့ဆောင်ရွက်နေတယ်လို့အော်တိုဘာလ15ရက်နေ့က နေပြည်တော်သမ္မတအိမ်တော်သတင်းစာရှင်းလင်းပွဲမှာသမ္မတရုံးပြောရေးဆိုခွင့်ရှိသူဦးစော်ထေးကပြောကြားခဲ့ပါတယ်။ပါတီကိုဖျက်သိမ်းလိုက်သလိုကိုယ်စားလှယ်လောင်းအမည်တွေကိုပယ်ဖျက်လိုက်တာဖြစ်ပါတယ်။အယူခံဝင်တဲ့လှုပ်ထုံးလုံးဤပြတ်ထန်းထားတာမရှိတဲ့အတွက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထည့်သွင်းစဉ်းစားမှာမဟုတ်ဘူးလို့မိထီလာမျိုးကတရားလွှတ်တော်ရှင့်နေဦးအောင်သိန်းကသုံးသပ်ပါတယ်။
ဒီစင်းနဲ့အဒီစင်းမှာတော့မရတော့တော့ဘူးလို့ကျွန်တော်တွတ်ထားတယ်အဲ့တော့ကျွန်တော်တို့နာမည်အမည်စင်းနေလဲပဲဖြတ်လိုက်ပြီဆိုတော့ကျွန်တော်လဲဝင်ပြိုင်လို့မရတော့ဘူးငွေလဲပတ်သက်လို့ကတော့ဗျာအခုဘိုးချိခင်ရောပြောသလိုပေါ့တော်ပြီးတော်ပြီးကျွန်တော်မလုပ်တော့ဘူးဆိုတော့အဲ့ပုံစံမျိုးဖြစ်သွားတာဆိုတော့ဒီကကျွန်တော်အဲ့ဒီဟာကိုတိတ်တော့ဝမ်းနာမအောင်ကြာသူတို့အကူကြီးတောင်းနေဆိုလို့
Manali Tongani, Twabi Togerawa. Natonsatun, Natonsali Gunemaro, Nimanangan Ubjale Yoshi Lager at Chipare. Okra Guranga, Kulo Ubre Chopamu Muri, Luxonger at Dwe, Padi Bo Sewenzamu Mishido Wulu, Pepera Mune, Dandi Daji Ludoguzle, Umian Tanga Biobare. Now we are the body and you check all out, you know, Thomas, you know, Ubi Chopra, Kazaka, Rulever, Lodo, General Bizar, you are Mishido. UDP Badiga when Yang Shin Jame, Pavedam Yune, Bidu Lodo goes lay long Unim Yuangale, Tuwadana Bare, Dina Dana Long and Wigu, Bobby Aton consign look and Dome look your bare. But a mother, you know, they go away water, a young Adam Ramon, now by a walk water, and a Bidu Chibu Long and Lady Dome wants to get over a fellowship. Now, Nantong, Nasang, Nase, Bina Mabe, though people are letting them go tonight. Go tonight, don't turn any hard or get up in your Iba Mabo. Same thing in our Bobo, Stamper Life Money Lare, Pawago, for technician in entertaining, Lamel Luetta, Lady Silla Etima, or go the lamp, she blew, go the left, she matured, she one. You know, you value our item at our mature girls on it. ကျွန်တော်ဟိုအန်ဂျီဖက်ပုံစံမျိုးလေးကျွန်တော်တို့ဖက်ပြီးတော့သွားမယ်ယူဒီပီပါတီဟာ2019ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးအခု2020ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ဖို့လှုပ်ဆောင်ထားတာဖြစ်ပါတယ်ယူဒီပီပါတီကအယူခံတင်ဖို့ပြင်ဆင်နေချိန်မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဒီနေ့အောက်တိုဘာလ20ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ UDP Badiga goes a little long way. You can't wear when women she or a jaw. You can't wear any more. Eddie goes a little long ago, maybe gay. Eddie Mary, her bay Mary, Pimelo.
Commission appointment, Uminanga, Biogebare. KMP name Yari Mumale. UDP party went to Choha. Through only that party go win and book Jinsenidello. Did that can we Jobjaja Diabarek, yeah?